ကျန်လာတဲ့မြေတားတရားမင်္ဂလာပါခင်ဗျာဒီဇကာကြီးကတော့ခဏခဏအင်တာဗျူးတွေလုပ်နေရတော့ဒီဇကာရုံနေတဲ့အချိန်မှာကျွန်တော်ရဲ့ခံစားချက်အပြင်းဆုံးအချိန်မှာတခုပဲပြောပြစီ၃နှစ်အချိန်ယူပြီးတော့အယုတ်အတန်ကာလာဆပ်တိုက်တယ်စက်တင်ဝစ်စာမင်းသားမင်းသမီးတွေ acting စံညော music ပြစ်တတ်ချမ်းမှပြန့်နှံ့အောင်ဘဝနဲ့အုံနောက်နဲ့နှလုံးသားနဲ့ချီပြီးအရန်ကိုစူးစမ်းခဲ့ရတာအရန်လည်းပင်မမာတယ်ဗျာအမေတွေကိုလည်းအရန်ပို့ချစ်သွားမယ်သားတွေသမီးတွေကိုလည်းပို့ချစ်သွားမယ်လာကြည့်ပါဗျာချစ်စွတ်တင်ပါတယ်